မင်္ဂလာပါခင်ဗျာမြေစောပိစာကျိုးစွာပါတယ်ဒီတစ်ခါတော့ကျွန်တော်အရေးကြီးတဲ့ကိစ္စလေးပေါ့နော် marketing နဲ့အထူးသဖြင့် marketing နဲ့ပတ်သက်လို့အရေးကြီးတဲ့ကိစ္စလေးပြောချင်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့တနေ့လောက်ထဲကစပြီးတော့ကျွန်တော်ဒေါက်တာ Philip Kotler ရဲ့ကျွန်တော်တို့ Next MBA ဆိုတဲ့ course တက်ချောက်တက်ဖြစ်နေတာပေါ့နော်အဲ့မှာလဲဆရာကြီးဝင်ဆွေးနေတဲ့ကိစ္စဆရာကြီးပြောတဲ့ကောင်းစဉ်ပြင်ချားရတယ်ပေါ့နော်ဟိုကျွန်တော်ကတော့ပုံမှန်အပြည့်ပြိုင်တော့ဟိုတစ်ခုခုကိုကျွန်တော်စဉ်းစားပြီးဆင်တော့အချိုးအချောင်းဆက်ဆက်ပြီးတော့ကျွန်တော်ကျား reference ပဲထပ်ယူလေယူထားရှိတယ်ယူထားပြီးတော့ဆွေးနေရပေါ့နော်ဆိုတော့အဲ့မှာဟုတ်တယ်ဗျဆရာကြီးပြောတဲ့ကိစ္စလေးတခုကအရေးကြီးတဲ့အပိုင်းမှာပါလာတယ်နော်ဆိုတော့ဒီနေ့ခေါင်းစဉ်ပြောရင်တော့ marketing has changed marketing ကပြောင်းလဲသွားပါပြီလို့ပဲကျွန်တော်ပြောချင်တာနော်ဘယ်ကစပြောင်းလဲဆိုတော့ covid မတိုင်ခင်နဲ့ covid ပြီးတဲ့ခါမှာ marketing ကလုံးလုံးလေးလိုက်ပြောင်းလဲသွားပြီဆိုတော့တော့ကျွန်တော်တို့တက်ခဲ့တယ်တင်ခဲ့တယ်ပေါ့နော်ကျွန်တော်ကျွန်တော်မသိဘူးကျွန်တော်90 92ထဲကကျွန်တော် marketing လုပ်လာတာပေါ့နော်ဆိုတော့2018-19လောက်ပါကျွန်တော်တိခဲ့တဲ့ marketing အစိပိုင်းတွေကဒီ2022နောက်ပိုင်း21နောက်ပိုင်းမှာကျောင်းလဲသွားပြီနော်ဆိုတော့ပြောင်းလဲသွားတဲ့ခါမှာလဲဒီမှာတက်လက်စားတယ်ကျွန်တော်ဟိုဝမ်းလဲစရာဘာကောင်းလဲဆိုတော့ marketing ပတ်သက်လို့သင်တန်းသင်နေတဲ့ဆရာတွေလည်းရှိမှာပါနော်သင်တန်းပြဝင်နေတဲ့ပါတယ်ဆရာတွေလည်းရှိမှာပါသို့တော်လည်း in reality မှာကျွန်တော်တို့လက်ရှိ covid ပြီးတဲ့ post covid မှာဖြစ်တဲ့ကိစ္စတွေကို marketing အနေနဲ့ဘာဖြစ်နေလဲဆိုတော့ reality ကိုလက်မခံနိုင်ဘူး။ဟောမရှင်းမြနိုင်ဘူး။မသိဘူးဆိုရင်ကျွန်တော်သင်တဲ့ဟာဒီသင်တဲ့ theory methodology နဲ့ရှိပြီးတော့လက်တွေမှာဘလို့မှအချို့မပြူတဲ့ကိစ္စတွေတခုဖြစ်သွားမှာပါ။နော်။ဒါမှ marketing နဲ့ပတ်သက်လို့အရေးကြီးပါတယ်လို့ကျွန်တော်ခုနကစကားခံခဲ့တာပါ။ marketing ပြောင်းလဲတော့ပါပြီ။ marketing ပြောင်းလဲတဲ့အထက်မှာမှအများကြီးပြောင်းလဲပါတယ်။အထူးသဖြင့် post covid ပြီးမှအကြီးအကျယ်ပြောင်းလဲတာတော့ဒီ AI လို့ခေါ်တဲ့ artificial intelligence က marketing နဲ့ဘုံစွာကပ်လိုက်တဲ့ခါမှာ customer တွေရဲ့ way of thinking နော် consumer တွေရဲ့ way of thinking နဲ့ဖောက်တဲ့တွေစားသုံးသူတွေနော်သုံးဆွဲသူတွေရဲ့အပြုအမူအနေထိုင်အထွေခေါ်ရစပြောင်းလဲသွားတယ်နော်ပြောင်းလဲသွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့မိသားစုလိုက်ပြောင်းလဲတာရှိတယ် behavior လိုက်အမူအကျင့်လိုက်ပြောင်းလဲတာရှိတယ်နော်ဆိုတော့အဲ့မှာလည်းကျွန်တော်တို့ direct marketing နဲ့ပတ်သက်လို့ကျွန်တော်တို့အများကြီးပြောကြတယ်ဒါဒီ direct marketing မှာလည်းအရင်က direct marketing ဆိုပါဗျာကျွန်တော်တို့ဖုန်းဆက်ပြီးတော့ဟိုစကားပြောတာရှိတယ်เนาะအခုဒီတဲ့ဗမာပြည်မှာတော့ဗမာပြည်ကတော့တက်ခိမဲ့မိသေးတော့အဲ့ဒါနှစ်ခုရောနေတာပေါ့เนาะဒါတော့တကားခောက်ပြီးရောင်းတဲ့ marketing ရှိတယ် email ပို့ပြီးရောင်းတဲ့ဟာရှိတယ်เนาะဒါနဲ့ဒီခေတ်ပိုင်းကျတော့ဘာဖြစ်သွားလဲဆိုတော့ digital marketing ဘက်ကိုပိုကူးလာတယ်เนาะဆိုတော့ digital marketing နဲ့ပတ်သက်လို့ပြောရရင်တော့အခြေခံအဖြစ် digital marketing မှာအချက်က၄ချက်အကြီးဆုံးရှိတယ်ဆိုပြီးကျွန်တော်ဆွေးနွေးတာရှိတယ်တခုကတော့ digital marketing လို့ပြောရင်မမေ့မတုံဖြစ်ရမှာSearch Engine Optimization SEO เนาะတတိယဖြစ်ဒီမှာ marketing ဖြစ်တဲ့အခါမှာဒါလည်းလူအုပ်စုဘယ်လိုခွဲလဲเนาะဒီပေါ်မှာအနောက်ကဘယ်လိုလုပ်ပေးရမလဲလူတွေရဲ့ attention အောင်ဘယ်လိုလုပ်အောင်လဲဆိုတဲ့ Search Engine Optimization 1ဒုတိယချက် SMM လို့ခေါ်တယ် Social Media Management เนาะ Social Media Management ပေါ်လာပြီဆိုရင်ငါစီမှာ like တွေများရင်ဘာလုပ်အောင်လဲ like တွေနည်းရင်ဘာလုပ်အောင်လဲ comment တွေမှာစပေါ်လာပြီ comment တွေမှာကောင်းတဲ့ comment တွေများရင်ဒီကကောင်းလဲများလဲကဘယ်လိုလုပ်အောင်လဲ boost လုပ်အောင်မလားเนาะဒါမှမဟုတ် negative comment တွေများရင်ငါဘယ်လိုထိန်းသိမ်းမလဲဘယ်လိုခိုင်းတွက်မလဲဆိုတဲ့ဟာတွေဖြစ်လာတယ်အဲအဲ့ပြီးတော့ခါမှာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့လာပြီးတော့ဒီ content marketing ဘက်ကိုရောက်လာတယ်တနည်းအားဖြင့် digital marketing ထဲမှာ content marketing ငါရဲ့အခြေအသားဒီဘယ်လိုရေးရမလဲအရင်တော့လို့ကျွန်တော်တို့ဖွင့်ပြီးတော့အကုန်လုံးနဲ့ဆိုင်နေဆိုပြီးတော့ရေးလို့မရတော့เนาะ content are very much in detail with respect ဖြစ်လာပြီလူတွေကကျွန်တော်အရင်တော့ကျွန်တော်မယုံဘူးဗျလူတွေကိုအရင်တော့ကျွန်တော်ကလူကြီးတွေကဘာပြောလဲဆိုတော့မင်းတို့ information မင်းတို့ခက်ခါတာရှာလာတယ်တကယ် information error ရောက်လို့ information တွေက flow ပေါ့နော်လိုအပ်တယ်ပို့ပြီးတော့ဘုံဘောလော option နေအဲ့မှာ right information ရှာဖို့တမင်းတို့အရန်ခက်ပါတယ်မှန်တယ်เนาะဦး social media ပဲကြည့်เนาะဘယ်သူကမှန်တာမှမသိဘယ်သူကမှားတာမှမသိတခုဆိုရင်ဒီ social media ကဝင်ကစားလားစီးပွားရေးသမားလည်းကစားတယ်ဒီပညာလည်းကစားတယ်လူမှုရေးလည်းကစားတယ်အော်နိုင်ငံရေးကပါကစားလာပြီနော်တခုဆိုရင်တော့တက်လာပုံစံနော်ဆိုတော့ဒီအနေနဲ့ပတ်သက်လို့ connect ဘယ်လိုရေးမလဲဆိုတာပြလိုက်အဲနောက်ဆုံးတစ်ခုရှိတဲ့ affiliate marketing ဒီ marketing ပေါ်မူတည်ပြီးဒီပေါ်မှာမူတည်ပြီး digital marketing ပေါ်မူတည်ပြီးတော့ marketing အနေနဲ့ရောပတ်စံဘယ်လိုရှာနိုင်လဲဆိုတဲ့စနစ်တွေပါစဆွေးနေတာတွေရှိပါတယ်ဒီတော့ပင်ဖြစ်စေဘယ်လိုတော့အဖြေပေးလဲဆိုရင်တော့နံပါတ်တွေပဲအဖြေပေးပါတယ်နော်ခုသွားနေတဲ့ mass market communication တွေကအလုံးမဖြစ်တော့ဘူးဆိုတာလည်းဘယ်ကပြလဲနံပါတ်တွေပဲပြတာဟုတ်တယ်လေခဲစဉ်းစားကြည့်ကျွန်တော်တို့ခေတ္တကနော်ခင်ဗျားတို့ငယ်တော့မိပါပါကျွန်တော်တို့ TV မှာဆိုရင်ဘာပဲရှိတယ်ဆိုရင်ညဝတီရဲ့မြမအတိုင်းပဲရှိတယ်နော်ဟုတ်ဟုတ်မဟုတ်ဟုတ်ရုပ်ရှင်လာတဲ့အချိန်မှာအခုလုံးဟိုတို့လေးထိုင်ပြီး
ဖြတ်သည်များကြောင်ညာကြိုက်ကြိုက်မကြိုက်ကြိုက်ကျွန်တော်ထိုင်ကြည့်ရပါเนาะပေါင်ချင်းကြီးကြောင်ညာကြီးပေါင်ချင်းရွှေရှင်ကမှလည်း series လာလို့လည်းထိုင်ကြည့်ရပါပဲ ocean series လာလို့လည်းထိုင်ကြည့်ရပါဆိုတော့ကျွန်တော်တို့မှာရွေးစရာမရှိတော့ကျွန်တော်တို့ကဒီကြောင်ညာလေးပေါ့ဒီကြောင်ညာပဲကျွန်တော်မှာရှိတော့အဲ့ခေတ္တတော့ implant နာမည်ကြီးတဲ့ကျွန်တော်တို့เนาะရွှေရှင်မင်းသမီးဆက်တော့မူလို့เนาะတွေးလို့เนาะဒီဘောင်မှာကြောင်ညာပေါ်မှာပဲတစ်ခက်ဖြစ်သွားတယ်ဆိုတော့အဲ့ခက်ကတော့ဘောင်ကကျင်းတယ်လေနော်အဲ့မှာမှာ Pay TV နဲ့ Other Channel တွေပေါ်လာတဲ့ခါမှာဆေးပြန်သွားတယ်ဟော MRTV 4ရှိတယ် Channel 7ရှိတယ်အဲ့လိုဖြစ်တဲ့ခါမှာကြည့်တဲ့လူကတဖြည်းဖြည်းအုပ်စုကကွဲသွားတယ်အုပ်စုကကွဲသွားပြီးတော့အပြင်ကမဖြစ်လဲလာတော့တဲ့တစ်ချိန်နဲ့လာတဲ့ခါမှာငါကြက်ရပဲငါကြည့်တော့မယ်ဆိုတော့ပိုင်တွေကိုစဖြစ်လာတယ်ဆိုတော့အဲ့ဒါတွေကနံပါတ်တွေပဲဟောအခု Social Media မှာပို့စုတယ်ဆိုတော့မျိုးစုံပင်ဖြစ်စေအဖြေကဘာပဲပြီးမှလဲဆိုတော့နံပါတ်တွေရပဲအဖြေပေးလိမ့်မယ်ဒါမှမဟုတ်ကိုယ့်နံပါတ်တွေကိုစစ်စစ်မပြတ်ကြည့်ပါကိုယ်လုတ်ရတာနဲ့ကိုယ်လိုချင်တဲ့နံပါတ်မရောက်ဆိုရင်တော့အခုမားနေလို့ဆိုတာလေးကိုပို့တွေ့ဖို့အရေးကြီးတယ်ဆိုတာလေးကိုကျွန်တော်ပြောချင်တယ်နော်လူတွေအများကြီးပြောင်းလဲသွားပြီနော်ဒီ Facebook မှာလည်းနော်ကျွန်တော်မီတာဆက်လုပ်တဲ့ virtual reality နော်ခဲ့မှတ်မိပါလေခေါင်းကြီးစွပ်ပြီးတော့နော်ကြည့်တဲ့ဟာအရင်တော့ 2D 3D လောက်ပဲရတယ်နော် 2D 3D ဆိုတာကိုယ်ပုံရိပ်နဲ့သူ့ပုံရိပ်နဲ့ကြားမှာ graphic လေးတွေဟောအခုနောက်5နှစ်ပဲဆောင်းနဲ့နောက်5နှစ်မှာကျရင်ကိုယ်ပကံသွားကျင်လာကောက်ဆွလိုက်ပကံဖျောက် live ပေးကြည့်လေပကံဖျောက်ညာကြည့်ပါအဲ့မှာမှာအယောင်းဝယ်တာလုပ်လို့ရအောင်ပါဟောခက်ကအဲ့လိုဖြစ်လာနော် virtual reality ကအဲ့မှာမှာဘာဖြစ်တယ်လို့ virtual reality ပေါ်မှာဘာထပ်ဆက်လိုက်လဲဆိုတာအရင်တော့ ML လို့ခေါ်တယ် machine learning machine learning ဆိုတော့လူတယောက်ဘာလုပ်တယ်လုပ်လေလုပ်ထားရှိအောင်ကြည့်ကြည့်နေသူ့ရဲ့ pattern ကိုကြည့်သူ့ရဲ့အမူအကျင့်ကိုအခြေအနေကိုကြည့်ပြီးတော့ machine ကပြန်ပြီးဖော်ပေးတာဆက်ရုပ်ဆန်းတယ်လူသားမဆန်သေးဘူး AI ကြတော့လူသားဆန်တာ artificial intelligence လူတယောက်ဘလို့တွေးလဲလူဒီဘလို့စဉ်းစားတယ်ဆိုတော့ပို့ပြီးသူတော့စဉ်းစားနိုင်တယ်ဟာဖြစ်သွားတယ်စဉ်းစားနိုင်နေဖြစ်လာတဲ့ခါကျတော့အခု artificial intelligence ဘယ်လောက်ကြီးပွားသွားပြီလဲဆိုတော့အခုကျွန်တော်တို့ခင်ဗျားတို့မှာဖြစ်နေတဲ့ခက်ခဲတွေကနောက်5နှစ်6နှစ်ဆိုမရှိတော့ဥပမာဆိုရင်ကျွန်တော်တို့တရုတ်ကြီးတွေနဲ့စကားပြောရင်ခက်တွေ့ဦးမှာပါเนาะတရုတ်ကြီးတွေအထူးမြင့်ကျွန်တော်တို့ဒီအခမ်းအနားတွေမှာကျွန်တော်တွေ့ဦးတာပေါ့เนาะဟောဘယ်လောက်ကြီးပဲသူအပြင်မှာအင်္ဂလိပ်လိုပြောတယ်ပြောတယ်တေယုတ်ကြီးကအခမ်းအနားလုပ်ပြီးဆိုရင်တေယုတ်လိုပြောတယ်ဗမာကဘာသာပြန်ပြီးရတယ်ဗမာအထက်ပြောတယ်တေယုတ်ကဘာသာပြန်ပြီးရတယ်ဟောအဲ့ဖြစ်စင်တွေကနော်ဒါတခြားနိုင်ငံမှာလည်းအဲ့လိုပဲဟိုးလုံခဲ့တဲ့နှစ်နှစ်ခွဲ၃နှစ်sorry တိုင်းတော်တော်မောင်း၅နှစ်လောက်ရှိပြီထင်တယ်ဒေါ်နယ်ထရပ်သမ္မတဖြစ်စင်ကတေယုတ်ကိုလာလဲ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 ဟောတဲ့အဲ့မှာဘာလုပ်လဲဆိုတော့သူက AI ရေးထားတဲ့လူရောက်ကဒေါ်နယ်ထရပ်ရဲ့အတန်တိုင်းနော်ပြောပုံတိုင်းကိုဓာတ်ရိုက်ဘာသာပြန်ပြီးတာ AI ကဆိုတော့ဒေါ်နယ်ရဲ့အတန်နဲ့ဒေါ်နယ်ကဒီမှာအင်္ဂလိပ်လိုပြောတယ်ဟိုမှာတေယုတ်ကြီးနဲ့ထွက်သွားတယ်စိတ်ဆိုးတယ်စိတ်ဆိုးတဲ့အတိုင်းပါလဲဆိုအတိုင်းပြောရင်အတိုင်းပြောတဲ့အတိုင်းပေါ်လာဆိုတော့ကဘာကြီးကခုနပြောတဲ့ she similar မပြတ်လုတ်ခဲ့တဲ့ဟာကြီးဘုံစုပြောက်ပါလဲဆိုတော့ဒေါ်နာပြောတဲ့ထင်မှာစကလုံးတစ်လုံးကနည်းနည်းရဲဆဲနဲ့ပုတ်ခတ်တဲ့ရုံးသွေးဘုံစုကြီးပေါ်လာလာဆိုတော့ဘာသာပြန်ဆိုတဲ့အလုတ်ကမရှိတော့ခက်လည်းမခက်တော့အေးရဲ့နော်အခုစခဲတော့ကြည့်ပါလေ chat gpt တို့နော် ai တို့ကိုယ့်အကူကိုခွင့်တင်ခြင်းနဲ့ဒါနဲ့တရားဝင်ခွင့်တင်ခြင်းတော့ရိုး official တင်ခြင်းနဲ့ဆိုစီကံကြတင်ခြင်းနဲ့ cv ရေးခြင်းနဲ့အရင်တော့ cv အင်း my name is maung mye zo i live banya နော် my စိုက်တာရေးပြီးတော့ chat gpt ရဲ့ငါ့ corporation တယောက်ချိနိုင်တဲ့ resume လေးရေးပြပါဟာပြန်လန်နေရေးရလိုက်မှာနော်ဆိုတော့ကိုယ့်ရဲ့ပို့ပြီးတော့လွှမ်းမိုးပါတယ်ကိုယ့်ရဲ့ပို့ပြီးတော့တော်ပါတယ်ကိုယ့်ရဲ့ပို့ပြီးတော့တည်သွားတဲ့ဟာရှိလာတခါ ai ကအခုဘာသာပြန်လာပြီလည်းမဟုတ်တော့ဘူးနော်လူကြီးကအတွေးခေါ်ပါတည်ပါတယ်တော့မကြခင်မှာတဲ့မကြခင်တော့9နှစ်နဲ့ဆယ်နှစ်ကြာမှာဒီမျက်မှန်ကြီးတက်ပြီးတော့เนาะခုန AI နဲ့ပေါက်ဆက်ပြီးတော့ဒီမျက်မှန်ကြီးတက်ပြီးတဲ့ခါကျ touch ထိလို့ရတော့မယ်เนาะဒုတိယကိုခိုင်တကယ်တော့ထိလို့ရတော့မယ်เนาะဆိုတော့ကိုကကိုကိုအမေရိကမှာပဲနေနေเนาะကိုအမျိုးသမီးကကိုမမကြီးမှာပဲနေနေတွေ့ကျင်နေဆိုရင်ထိလို့ရတော့မယ်ထိတဲ့အသိဆိုရင် touch ကိုပြီးတော့မယ်ဒါနေပဲလားဆိုတော့နောက်15နှစ်လောက်ကြာရင် smell လက်မှာပြီးတော့မှာခဲ့ထိကျွန်တော်ဘာသာလို့လူတွေကအဲ့လိုသာမျောစီးမျောသွားမယ်ဆိုရင်ကျွန်တော်တို့ခင်ဗျားတို့ဗာဆက်လုပ်မယ်เนาะဒီနေ့လက်ရှိဖြစ်နေတဲ့ပြဿနာကျွန်တော်ပြပြမယ်เนาะမြန်မာပြည်ရဲ့လူတော်တော်များများကတနေ့ကိုအနည်းဆုံး၈နာရီ social media facebook ပေါ်မှာရှိတယ်ဆိုတော့ဘာဖြစ်လဲ facebook ပေါ်မှာတရက်၈နာရီရှိတယ်လူဦးရေတန်း56တန်းလုံးရှိမှတော့ဒီမှာကြောင်ညာဝင်ပြီပေါ့ဒီမှာရောင်းပြီပေါ့ဒီမှာရံဖြစ်ပြီပေါ့ဒီမှာပုတ်ခတ်ပြီပေါ့ဒီမှာတွေးပြီပေါ့ဒါတွေကလုံးကဒါ artificial intelligence ဆိုတော့social media ဖြစ်တဲ့ facebook ကလည်းဒီလူကဒီချိန်ဖွင့်ရင်ဒါမျိုးကြည့်တာမှတိခါအော်တိုမက်တစ်ကိုဗျာတင်ပြီးတင်တင်ပြီးတင်တင်ပြီးတင်နေပဲဟာဒီပုံမှန်လေးကိုမျောပါမသိမျောရင်မျောရင်မျောရင်နဲ့ AI ရဲ့ခိုင်းစရာလူသားကအုံနောက်ကောင်းတယ်အုံနောက်ကြည့်ရဆိုမဟုတ်တော့ AI ရဲ့ခိုင်းစရာနောက်စိတ်ရောခိုင်းစရာနောက်တတိယအဖြစ်လူတစုရဲ့ခိုင်းစရာနောက်ကိုအော်တိုမက်တစ်ကိုပတ်တယ်လားနော်အမောဆရာကြီးကအောင်သင်ပြောခဲ့တဲ့စကားလုံးကျွန်တော်အရမ်းမှတ်ပြီးပါလေနောက်ဆုံးတော့
ပညာတတ်များတဲ့နိုင်ငံကပညာတတ်နည်းတဲ့နိုင်ငံသူ့အလုပ်လုပ်နိုင်သွားမယ်ဆိုတဲ့ဟာပေါ့နော်ကျွန်တော်ဒါလေးကိုကျွန်တော်တွေးပြီးတော့ကြောက်မိတယ်ပေါ့ဆိုတော့ AI ကခုနကစကားပြန်ပြောရင်ဓာတ်ကြီးတက်ပြီးရင်အရင်တော့လို 2D 3D ကတည်းကမဟုတ်ဘူး reality လည်းချိလို့ရမယ်ဈေးရောင်းဝယ်လုပ်လို့ရမယ်စကားလည်းပြောလို့ရမယ် touch လုပ်လို့ရမယ်ဟောဘာသာပြန်ခက်ခဲရှိတာကော့ဘောင်းလို့ပြောတော့တူတူဘာသာပြန်မိမယ်ဟောအနံ့လည်းရှုလို့ရမယ်ကဲဒီလူတွေအပြင်ထွက်ပါအောင်မလားတယောက်နဲ့တယောက်တွေ့ပါအောင်မလားတယောက်နဲ့တယောက်ဆက်ဆံပါအောင်မလားလူသားချင်းဆက်ဆံတဲ့ကိစ္စအောင်လုပ်ပါအောင်မလားဆိုတဲ့အတွေ့အကြုံတွေအများကြီးရှိလာပြီเนาะဆိုတော့ဒီအပြင်ကိုကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့အခုတောက်လျှောက်သွားနေတဲ့ထဲမှာကျွန်တော်တို့เนาะ baby boomer တွေရှိတယ် baby boomer ဆိုတော့ကျွန်တော်တို့ဒီလွယ်လခုပြောရရင်เนาะဗျာကျွန်တော်တို့ဒုတိယကမ္ဘာစစ်ပြီးသွားတဲ့ခါကျတော့ဒီကမ္ဘာစစ်ကြီးလက်ဖြစ်ပြီးသားတဲ့အချိန်မှာဒုတိယသက်ဆိုင်ရာပေါ့เนาะစစ်တပ်တာဝန်ထမ်းဆောင်တွေပါလို့ပြန်လာကြတယ်ဆက်လို့ပြန်လို့တဲ့ခါမှာစအားတဲ့အချိန်မှာခလေးတွေတအားမွေးတာဆိုတော့အဲ့ကာလမှာဝေးတဲ့ခလေးအားလုံး baby boomer လို့ခေါ်တာပေါ့เนาะဆိုတော့ baby boomer ရဲ့အောက်ကြတော့ generation x ကျွန်တော်တို့ရွယ်တွေပေါ့အသက်50နော်50နဲ့53ရွယ်တွေက generation x ကျွန်တော်အောက်မှာ generation y generation y တော့ခဲတော့သိပါလေနော်ကျွန်တော် millennial တွေပေါ့ဟော generation y ရဲ့အောက်မှာ generation z ဆိုတာရှိတယ် generation z တွေရဲ့ဟိုအောက်မှာအခုတက်သက်စာကြ alpha ဆိုတာပေါ်လာပြီအဲ့မှာမှာ generation z တွေရဲ့ကိစ္စကိုကျွန်တော်တို့ကအလေးထားပါမေးစားရှိပါလေဆရာရဲ့ marketing ဖြစ်ပြီးပါလို့ generation z ကိုအလေးထားပါလေဒီ generation z တွေကမကြခင်ကိုယ့်ရဲ့ customer တွေကိုယ့်ရဲ့ consumer တွေဖြစ်တော့မှာမကြခင်သူတို့ရဲ့ demand ကိုကျွန်တော်တို့လိုက်ရောတော့မှာเนาะ generation x 50 50နဲ့60 60 90ဖြစ်ဖြစ်ဘေးရောက်သွားမှာ generation y ဒီ z နဲ့ကြားရဖြစ်တဲ့အတွက်သူဒီ z ဘာလို့လဲပေါ့ကြည့်ပြီးတော့သူလိုက်ရောညီတယ်သူနင်းနေတဲ့ generation မှာဖြစ်နေပြီเนาะဆို generation z ဘာလို့လဲဆိုတာကိုကြည့်ရမှာခါမှာ generation z ကိုတစ်ချက်ပြန်ကြည့်အောင်